အမြဲတမ်းလေးအပြစ်မှာတွေ့ကြရတယ်ဟိုစားကြရတယ်တောက်ကြရတယ်သွားကြရတယ်ဒါပေမဲ့အမတ်တရားဆိုပြီးတော့တခုမှမရှိဘူးပေါ့နော်အဲ့တော့အမတ်တရားဖြစ်ဖို့ရေတို့ကသက်တွေကြီးလာတဲ့အခါကျလို့ရှိရင်လည်းပြန်ပြီးကြည့်တဲ့အခါကျရင်အော်ငါတို့ငါရောက်စုပြီးတော့ဒီသင်းကွေလေးလို့ဖြစ်ခဲ့ပါလားဆိုပြီးတော့ပြန်ပြီးအမတ်ရစေခြင်းလို့ဒီတငယ်ချင်းဆိုရဲ့အခွေလေးစီစဉ်ပြစ်တာပါဟုတ်အဲ့လိုတော့မဟုတ်ဘူးဒီလားရေတို့ကလေဟိုတချင်းဟိုဒီထဲမှာအများကြီးပဲခေါင်းစဉ်တွေအများကြီးပါတယ်ဒါပေမဲ့ဘယ်ခေါင်းစဉ်တက်ရမလဲဟိုသူ့တချင်းခေါင်းစဉ်တက်ရင်လည်းအဆင်မပြေပြန်ဘူးဒီဒီဘက်တချင်းခေါင်းစဉ်တက်ရင်လည်းအဆင်မပြေပြန်ဘူးတခုတည်းဖြစ်သွားမှဆိုတယ်အဲ့တော့အားလုံးချုံပြီးတော့အော်ငါတို့တွေကတငယ်ချင်းတွေပဲအဲ့တော့ရိုးရိုးချင်းချင်းလေးပဲတငယ်ချင်းဆိုရဲကောင်းစက်လေးပဲတက်လိုက်မယ်ဆိုပြီးတငယ်ချင်းဆိုရဲအခွေလေးဖြစ်သွားတာပါဟုတ်အခွေထဲမှာတယောက်ကိုနှစ်ပုတ်လုံးနဲ့အားလုံးပေါင်း10ပုတ်ပေါ့နော်တချင်း10ပုတ်ပါမှာပါတယ်ဟုတ်အဲထူးခြားကတော့ရေတို့ဟိုအရင်တော့ကတချင်းလေးတွေကို version ပုံစံပြန်ပြောင်းလာတာလေးတွေရယ်ပြီးတော့တချင်းအစ်စ်ကလေးတွေပါပါတယ်ဟုတ်ဟို album ကိုတော့9ရက်နေ့မှာတော့ရေတို့ဖြတ်မယ်ပေါ့နော်အဲ6ရက်နေ့မှာမုံရော promotion သွားမယ်6ရက်နေ့မှာလည်း promotion သွားမယ် digital ဖြတ်နေဆိုတော့ digital ဖြတ်နေတာမဟုတ်ဘူးဟိုပါလေရေတို့တချင်းလေးတယောက်တစ်ပုတ်စီအရင်ဆုံး line ပေါ်မှာတင်လိုက်တာပါဟုတ်ဟိုအမီးပေါ့နော်ဒီခွေထဲမှာဒီလိုတချင်းလေးပါတယ်တချင်းကောင်းလေးအများကြီးပါတယ်အဲ့အတွက်ဒီခွေလေးကိုဝယ်ယူအပ်ပစ်စေခြင်းနဲ့စိတ်ကလေးနဲ့တင်လိုက်တာပါဟုတ်အဲဒီခွေထဲမှာအမကတချင်းနှစ်ပုတ်ဟိုဟိုးရင်တော့တချင်းလေးတစ်ပုတ်အားနာလိုက်တာဆိုရဲတချင်းလေးရဲ့ပြီးတော့တချင်းအစ်စ်လူခိရေးပေးတာရဲ့တချင်းလေးကဘာတစ်ပတ်ချမ်းဆိုရဲတချင်းဆွဆွလေးပေါ့နော်အဲ့တချင်းလေးတစ်ပုတ်ပါတာပါဟုတ်အဲအဖွားတော့အဲဂီရိုငငယ်လေးတွေကနေပြီးတော့ထိန်းလာပေးတယ်ပေါ့နော်သူနဲ့ပဲဘွားတခြားလုံးမှဖြတ်တန်းခဲ့တယ်ဟိုမနေ့ကတော့အဖွားဆုံးသွားတယ်ဟိုမနေ့ညဟိုမြောက်ရီကနေပြီးတော့ပြန်လာတယ်ပြန်လာရဲ့လမ်းမှာဖုန်းလက်ဆက်တာပေါ့နော်အဖွားဆုံးသွားတယ်ဂီရိုတိတ်နေနေတာတော့မဟုတ်ပေမဲ့ငငယ်လေးတွေကဒီအဖိုးဖွားလက်ထဲမှာကြီးပြင်းလာခဲ့ရတယ်ဆိုတော့အရင်ပဲစိတ်မကောင်းဖြစ်နေရပါတယ်ဟုတ်အဲအဖွားတော်တော်ဂီရိုကဟိုသူတို့ကအသက်လည်းအရင်ကြီးနေပြီဆိုတော့သူတို့တွေလုတ်ပေးနိုင်တာအများကြီးတော့မရှိတော့ဘူးအဲ့ချိန်မှာသူတို့တွေဟိုမုတ်တူတူသွားစားပေးတာတို့အဲသူတို့နဲ့သွားစကားပြောပေးတာတို့ပြင်ဖျားကြောင့်တူတူတက်တာတို့အဲအဲ့အမျိုးကြီးပဲလုတ်ဖြစ်ခဲ့ပါတယ်ဟုတ်